မင်္ဂလာပါရှင်ဒါကာ Times မြန်မာဘာသာအစီအစဉ်မှပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့တင်ဆက်ပေးမယ့်သတင်းကတော့ချင်းပင်နယ်ကျန်းမာရေးနဲ့အာကစားဝန်ကြီးဌာနရဲ့တာဝန်ရှိသူများကို COVID-19 ကာကွယ်ဆေးဆက်တင်ထူပေးနေပြီဖြစ်တဲ့အကြောင်းတင်ပြပေးသွားပါမယ်။ချင်းပင်နယ်ကျန်းမာရေးနဲ့အာကစားဦးစီးဌာနရဲ့တာဝန်ရှိသူများအား COVID-19 ကာကွယ်ဆေးများကိုဇန်နဝါရီလ29ရက်နေ့မှဆက်တင်ထူပေးနေပြီဖြစ်ကြောင်းသိရှိရပါတယ်။ဟာခမျိုးနေနိုင်ကျမကြီးနဲ့အကစားဦးစီဌာနဝန်ထမ်း900ဦးခန့်ရှိကြောင်းနဲ့ချင်းပင်နေရဝန်ထမ်းဦးကြီး1000ခန့်ရှိကြောင်းသက်ဆိုင်ရာတာဝန်ရှိသူများထံမှသိရှိရပါတယ်။ဤကစားနဲ့ပတ်သက်ပြီးဟာခမျိုးနေကျမကြီးဦးစီဌာန၏တာဝန်ရှိသူဒေါက်တာဒကလေးစင်ကယခုပထမကြိမ်ကကိုယ်စီထူပေးတာကကျမကြီးနဲ့အကစားဦးစီဌာန၏တာဝန်ရှိသူတွေဖြစ်ကြတယ်။ဟာကမြူနီမှာဝန်ထမ်း994ဦးကိုကကွေဆေးထူဖို့ရှိတယ်။ဆေးထူဖို့မတင်တော်တဲ့သူနဲ့တခြားကိစ္စတွေကြောင့်ဝန်ထမ်းအကုန်လုံးကကွေဆေးထူပေးနိုင်မလားဆိုတာကတော့မသိနိုင်သေးပါဘူး။ကကွေဆေးထူပေးတာအင်တာနက်ကနေပို့ပေးတဲ့ COVID Shield ဖြစ်ပြီးတဦးကို2ကြိမ်ဆေးထူပေးမှာဖြစ်ပါတယ်။ရက်ပေါင်း28ရက်ကြာမှဒီကကွေဆေးကိုပြန်လည်ထူပေးမှာဖြစ်ပါတယ်။မြန်မာနိုင်ငံမှာကျန်းမာရေးနဲ့အာကစားဦးစီးဌာနရဲ့ဝန်ထမ်းများကိုသာထူပေးမှာဖြစ်တယ်။ဖေဖော်ဝါရီလ5ရက်နေ့မှာတခြားတာဝန်ရှိသူတွေကိုထူပေးမှာဖြစ်ပါတယ်။ဘသူတွေကိုဦးစားပေးမလဲဆိုတာကတော့ထွေအောင်ယုံကနေစရင်ပြုစုနေတယ်လို့ Hakka Times သတင်းဌာနတို့ပြောပြထားပါတယ်။ဒီကကွေဆေးကတော့ကြောက်စရာမဟုတ်ပါဘူး။အင်တာနက်နိုင်ငံမှာလည်းလူတော်တော်များများထူပေးပြီးဖြစ်ပါတယ်။ဒါပေမဲ့ဆေးအသစ်ထုတ်လုပ်တာဖြစ်တာကြောင့်သတိပြုဖို့တော့လိုပါတယ်။ Hakka ပြည်သူဆေးရုံမှာ COVID-19 ကကွေဆေးထူပေးမယ့်နေရာလေးနေရာသတ်မှတ်ထားပါတယ်။ကကွေဆေးမထူပေးမီယောဂဆစ်စေရနေရာတွေလေးစီစဉ်ထားပါတယ်။ဒီကကွေဆေးထူပြီးမှနိုင်ရွက်လောက်အချိန်ပေးရမှာဖြစ်တယ်လို့ The Tetley Singh ကထပ်လောင်းပြောဆိုခဲ့ပါတယ်။ဤကကွေဆေးထူခြင်းဟာနာကျင်မှုမရှိကြောင်းနဲ့အခြားယောဂကကွေဆေးထူသည့်နဲ့တူညီကြောင်းတဝန်ရှိသူတွေထံမှသိရှိရပါတယ်။ချင်းပင်နယ်တပင်းနယ်လုံးတွင် COVID-19 ရောဂါကကွေဆေးမရရှိသေးတဲ့အကြောင်းကိုလည်းဆက်လက်တင်ပြပေးသွားပါမယ်။ချင်းပင်နယ်မြောက်ပိုင်းတွင် COVID-19 ရောဂါကကွေဆေးကို2021ခုနှစ်ဇန်နဝါရီလ29ရက်နေ့မှာစတင်ထူပေးနေတော့လဲချင်းပင်နယ်တောင်ပိုင်းတွင်မူဤကကွေဆေးမရောက်ရှိနိုင်သေးကြောင်းသိရှိရပါတယ်။မြန်မာနိုင်ငံအတွင်းမှာဒီကကွေဆေးတပြိုင်တည်းထူပေးဖို့ဖြစ်တယ်လို့သိရှိရပါတယ်။ကျမတို့ကကံကောင်းတဲ့ကလေးမျိုးကနေလေရင်နဲ့ရောက်လာပြီးအရင်ဆုံးရရှိနိုင်တာဖြစ်တယ်။ချင်းပင်နေမြောက်ပိုင်းမှာတော့ဒီကကွေဆေးရောက်ရှိလာပေမဲ့တောင်ပိုင်းမှာမရရှိနိုင်သေးဘူးလို့ဒေါက်တာဒန်လေးစင်က Hakka Times သတင်းဌာနတို့ပြောပြချပါရယ်။ယခုကျမကြီးဝန်ထမ်းတွေကိုဒီကကွေဆေးထူပေးနေတယ်။ Hakka မြို့မှာကျမကြီးဝန်ထမ်း900ကျော်ရှိပြီးဘလောက်ကြာကြာကကွေဆေးထူရမည်ဆိုတာမသိနိုင်သေးပါဘူး။ကျမရေဝန်ထမ်းတွေကိုကကွေဆေးထူပြီးမှဖေဖော်ဝါရီလ5ရက်နေ့ကနေအစိုးရဝန်ထမ်းတွေကိုကကွေဆေးထူပေးမှာဖြစ်ပါတယ်။ကကွေဆေးရရှိထားတဲ့အချိန်ပေါ်ဘသူတွေကိုဦးစားပေးထူပေးမလဲဆိုတာသိနိုင်မှာဖြစ်တယ်။ထွေအုပ်ယုံကနေစီရင်ပြုဆိုတဲ့အခါနာမည်စီရင်ပေးသွင်းမှုအချိန်ပေါ်မှာလည်းမူတည်မှာဖြစ်ပါတယ်။ဒီကကွေဆေးထူထားတဲ့သူတွေကလည်းကကွေဆေးထူထားပြီးစူပြီးပို့ဆလို့မရပါဘူး။COVID-19 ရောဂါကကွေဆေးထူထားတဲ့အတွက် mask တစ်စင်ဖို့နဲ့လက်ဆေးဖို့ပို့စားလို့မရဘူး။လူစုလူဝေးနဲ့နေကြတာကိုလည်းရှောင်ကျဉ်ဖို့လိုပါတယ်။ COVID-19 ရောဂါကူးစက်သူတွေကျန်းမာလာပေမဲ့သူတို့ကိုလည်းကကွေဆေးထူပေးဖို့လိုပါတယ်။ဒါပေမဲ့ရောဂါဖြစ်နေတဲ့သူတွေကိုတော့ကကွေဆေးထူပေးမှာမဟုတ်ပါဘူး။ COVID-19 ရောဂါရှိနိုင်တဲ့ဆိုတဲ့သူတွေကိုလည်းကကွေဆေးမထူပေးပါဘူး။ကျန်းမာလာတဲ့အခါမှပဲထူပေးမှာဖြစ်တယ်လို့ The Tetley Singh ကထပ်လောင်းပြောဆိုခဲ့ပါတယ်။ဟာကမြို့တွင် COVID-19 ရောဂါကကွေဆေးထူပေးသည့်နေရာတွင်ချင်းပင်နယ်ဝန်ကြီးချုပ်ဆလိုက်ရန်တွင်လူမှုရေးဝန်ကြီးပူပေါင်းလွင်မင်ထံပြည်နယ်ကျန်းမာရေးဌာနမှဒေါက်တာအောင်မေဆန်နှင့်တာဝန်ရှိသူများကကကွေဆေးထူရမယ့်အနေအထားကိုရှင်းလင်းပေးခဲ့ကြောင်းသိရှိရပါသည်။ထန်တလန်းမြို့နယ်ကျန်းမာရေးဝန်ထမ်းများကို COVID-19 ရောဂါကကွေဆေးထူပေးနေတဲ့အကြောင်းကိုလည်းဆက်လက်တင်ပြပေးသွားပါဦးမယ်။ထန်တလန်မြို့ကျန်းမာရေးဝန်ထမ်းများကို2021ခုနှစ်ဖေဖော်ဝါရီလ29ရက်နေ့မှာစတင်ပြီးပထမအတော့ COVID-19 ကကွေဆေးထူပေးနေကြောင်းသိရှိရပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးထန်တလန်မြို့နယ်ကျန်းမာရေးဦးစီးဌာနရဲ့တာဝန်ရှိသူဒေါက်တာထွန်းပွားကထန်တလန်မြို့နယ်မှာကျန်းမာရေးဝန်ထမ်း214ဦးရှိပါတယ်။ဒါပေမဲ့ဒီဝန်ထမ်းတွေကို COVID-19 ကကွေဆေးထူပေးလို့မရဘူး။ဘာကြောင့်လဲဆိုတော့ကလေးမွေးခါစားမိခင်တွေကိုဒီဆေးထူပေးလို့မရပါဘူး။ကလေးနုစုနေရမိခင်တွေကိုလည်းဒီဆေးထူပေးလို့မရဘူးဆေးထူပေးဖို့184ဦးရှိပါတယ်ကကွေဆေးတစ်ကြိမ်ထူပေးတာနဲ့28ရက်နေမှာအကြာမှာ
ထပ်မံထိုးပေးမှာဖြစ်တယ်လို့ Hakka Times တွင်ဌာနတော်ပြောပြထားပါတယ်။ COVID-19 ရောဂါကာကွယ်ဆေးထိုးနေတဲ့သူများကတခြားကာကွယ်ဆေးထိုးသည့်ထက်ကွဲခြားမှုမရှိကြောင်းနဲ့ထူးခြားမှုမရှိကြောင်း Hakka Times တွင်ဌာနတော်ပြောပြထားပါတယ်။ကျွန်မ Elizabeth ပါဆက်လက်ပြီးတော့ဟာခါမြို့တွင် COVID-19 ရောဂါကူးစက်ခံရသူလူနာတအူထပ်မံတွေ့ရှိဆိုတဲ့သတင်းကိုတင်ဆက်ပေးသွားပါမယ်။ဟာခါမြို့တွင် COVID-19 ရောဂါကူးစက်ခံရသူလူနာတအူအားဇန်နဝါရီလ29ရက်နေ့တွင်ထပ်မံတွေ့ရှိကြောင်းနဲ့ရောဂါလူနာ2ဦးစီးကူးသမှုခံယူနေကြောင်းသိရှိရပါတယ်။ရှမ်းပြည်နယ်ကြောင်မဲကနေဟာခါမြို့မှာရောက်ရှိလာတဲ့ကားသမားကို RTD စစ်ဆေးခဲ့ရာရောဂါတွေ့ရှိခဲ့ပါတယ်။ယခုဟာခါတိုင်းရင်းစေးုံမှာစေကူတာမှုခံယူနေပါတယ်။ကားနောက်လိုက်ကတော့ရောဂါမတွေ့ပါဘူး။ဒါပေမဲ့နာတလကြောင်မှာ facility quarantine ထားထားတယ်။ဟာခါမြို့တိုင်းရင်းစေးုံမှာ COVID-19 ရောဂါရှိတဲ့လူနာ2ဦးစေကူတာမှုခံယူနေပါတယ်လို့ဟာခါမြို့နယ်ထွေးအုပ်ရုံးရဲ့တာဝန်ရှိသူထံမှသိရှိရပါတယ်။ဟာခါမြို့နယ် COVID-19 ရောဂါတွေ့ရှိသူများသည့်တခြားဒေသမှရောက်ရှိလာသူနှင့် facility quarantine ထားရှိသူများထံမှတွေ့ရှိရကြောင်းသိရှိရပါသည်။ချင်းပြည်နယ်မွေးမြူရေးနှင့်ကုသရေးဦးစီးဌာနကခွေးနှင့်ကြောင်များအားကာကွယ်ဆေးထိုးပေးနေတဲ့တည်ငြိမ်တင်ဆက်ပေးတော့ပါမယ်။ချင်းပြည်နယ်မွေးမြူရေးနှင့်ကုသရေးဦးစီးဌာနကလည်းခွေးနှင့်ကြောင်များအားခွေးယူရောဂါကာကွယ်သည့်ဆေးကို3လအတွင်းနနက်10နာရီမှညနေ3နာရီအထိအခမဲ့ထိုးပေးနေကြောင်းသိရှိရပါသည်။ဤကိစ္စနှင့်ပတ်သက်ပြီးကာကွယ်ဆေးထိုးပေးနေသည့်ဒေါက်တာရေဘဂါဆုံးချင်ချယ်နှင့်ဒေါက်တာလီစီဗန်ဘစ်ကိုအခုကာကွယ်ဆေးထိုးပေးနေတာကခွေးယူရောဂါကာကွယ်ဆေးဖြစ်ပါတယ်။ဒီနေ့အတွင်းခွေးနဲ့ကြောင်ကောင်ရေ130ထိုးပေးဖို့အစီအစဉ်နေပါတယ်။ဒီကာကွယ်ဆေးကိုတစ်နှစ်အတွင်းခံပါတယ်။၃နှစ်အတွင်းထိုးပေးမှာဖြစ်ပါတယ်။2030ခုနှစ်ကနေမြန်မာနိုင်ငံမှာခွေးယူရောဂါပပျောက်စီဖို့စီစဉ်တာဖြစ်ပါတယ်လို့ Hakka Time ကိုပြောပြခဲ့ပါတယ်။ဇန်နဝါရီလ29ရက်နေ့တွင် Hakka တိရက်ကွက်အုပ်ချုပ်ရေးမှူးရုံးတွင်ကာကွယ်ဆေးထိုးပေးခဲ့ပြီးဇန်နဝါရီလ28ရက်နေ့တွင်ဈေးတိရက်ကွက်နှင့်မြို့တော်ခန်းမများတွင်ထိုးပေးမည်ဖြစ်ကြောင်းနှင့်ဇန်နဝါရီလ29ရက်နေ့တွင်ပြည်တော်သားရက်ကွက်မှကာကွယ်ဆေးထိုးပေးမည်ဖြစ်ပါတယ်။လာမည့်စက်တင်ဘာလ28ရက်နေ့တွင်ကမ္ဘာခွေးယူရောဂါကာကွယ်သည့်နေ့ဖြစ်ကြောင်းသိရှိရပါတယ်။ထန်တလန်တက္ကသိုလ်ကျောင်းသားအဖွဲ့ကထန်တလန်မြို့ပေါ်တွင်အမိုက်များကောက်ယူတဲ့တည်င်းကိုတင်ဆက်ပေးသွားပါမယ်။ TSC ဟုခေါ်သည့်ထန်တလန်တက္ကသိုလ်ကျောင်းသားအဖွဲ့က2021ခုနှစ်ဇန်နဝါရီလ29ရက်နေ့တွင်ထန်တလန်မြို့ပေါ်ရှိအမိုက်များကောက်ယူခဲ့ကြောင်းသိရှိရပါတယ်။ TSC ကလည်းထန်တလန်မြို့ပေါ်မှာအမိုက်တွေကောက်ယူကြရတယ်။လမ်းမကြီးနဲ့ဒုတိယလိုင်းတွေမှာရှိတဲ့အမိုက်တွေကိုကောက်ယူကြတာဖြစ်ပါတယ်။ပြည်သူတွေကိုအမိုက်ကောက်ရင်းနဲ့အမိုက်ကိစ္စပညာပေးစာဆောင်များကိုဖြန့်ဝေပေးကြရတယ်။အမိုက်တွေကိုစီပင်ကားနဲ့တည်ယူကြပါတယ်။အမိုက်ကောက်တဲ့နေရာမှာလူ43ဦးထိပါဝင်ကြရတယ်။အဲ့ဒီလိုအမိုက်ကောက်တာ TSC ကနေလှုပ်ရှားတာဖြစ်တယ်လို့ TSC တာဝန်ရှိသူဆလိုင်းဇကျုံးနှင်းကဟာခါတိုင်းကိုပြောပြခဲ့ပါတယ်။TSC တွေအဖွဲ့ဝင်300ခန့်ရှိကြောင်းနဲ့အမိုက်ကောက်ယူခြင်းကိုအချိန်အားလျော်စွာလှုပ်ဆောင်နေခြင်းဖြစ်ကြောင်းလည်းသိရှိရပါတယ်ဒီကနေ့တဟာခတိုင်းမြန်မာဘာသာစီစဉ်ကိုဒီလောက်နဲ့ပဲဆုံးသက်တော့မှာဖြစ်ပါတယ်အားလုံးပဲကိုစိတ်နှပြကျမ်းမာကြည်နူးကြပါစေရှင်ကျမချယ်ပါ